ဒီနေ့ပူဇော်မဲ့ဇာယတော့ဝိပဿနာပညာကံဆိုရိုးဇာယဖြစ်ပါတယ်ကမ္မထမ်းပိုင်းမှာအပိုင်း၃ပိုင်းနဲ့ကတက်ကသီလကံနှစ်ကတမာတိကံဖြစ်ပါတယ်အခုနံပါတ်၃လဲရောက်ပါပြီနံပါတ်၃ဝိပဿနာပညာကံမပူဇော်ရင်ဆရာတော်ရေးတဲ့စာလေးကိုကြည့်ရင်မြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဤလို့ဆရာတော်ရေးကခေါင်းစဉ်မှာပူဇော်ထားပါတယ်အဲ့တော့ဓမ္မမိတ်ဆွေတို့ခေါင်းစဉ်လေးကိုကျွန်မပူဇော်ပေးပါအောင်မယ်နားထောင်ပေးပါအောင်ရှင်နံပါတ်၃ဝိပဿနာပညာကံမြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဤတစ်ခေါက်ပူဇော်ပေးပါအောင်ရှင်ဝိပဿနာပညာကံမြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဝိပဿနာပညာမြည်ဤမြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဤပြီးရင်ဇာရောရဒီအောက်တကြောင်းမှာလက္ခဏာလက္ခဏာရဲ့အဓိပ္ပာယ်လေးရေးထားတယ်အဲ့ဒီလက္ခဏာတွေဘယ်နှပါးရှိလဲဆိုတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုပြီးတော့သုံးပါးကိုဆင်ပြီးရေးထားပေးပါတယ်ပြီးရင်အဲ့ဒီအနိစ္စဒုက္ခအနတ္တကိုအဖန်ဖန်ရှုတတ်အောင်ဖြစ်တဲ့အတွက်ကြောင့်အနုပတ္တနာဆိုပြီးတော့ထပ်ပြီးတော့ပူဇော်ထားပါတယ်အဲ့တော့ဓမ္မမိတ်ဆွေကိုကျွန်မတစ်ခေါက်ပူဇော်ပေးပါမယ်ဓမ္မမိတ်ဆွေနားထောင်ပေးပါအောင်ရှင်ဝိပဿနာပညာကံမြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဤလက္ခဏာသင်္ခတတရားဟုတ်မဟုတ်စစ်ဆေးရန်အချင်းရာသည်လက္ခဏာမြည်ဤသင်္ခတအနိစ္စတရားတို့ဖြစ်ပြီးရင့်ရော်ဆွေးမြေ့မှုပျက်စီးမှုဟုအမဲမတည်သောအချင်းရာသည်အနိစ္စလက္ခဏာမြည်ဤသင်္ခတတို့အနိစ္စဖြစ်မှုကြောင့်တရားပွဲမရှိဘဲအမဲဖြစ်ပျက်မှုဖြင့်နှိပ်စက်နေသောအချင်းရာသည်ဒုက္ခလက္ခဏာမြည်ဤအနိစ္စဒုက္ခဖြစ်မှုကြောင့်အနှစ်သာရမရှိမိမိအလိုမလိုက်ဘဲသူစိမ့်နဲ့တူသောအချင်းရာသည်အနတ္တလက္ခဏာမြည်ဤဓမ္မမိတ်ဆွေတို့လက္ခဏာရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလေးကိုခေါင်းစဉ်ကနေစပြီးတော့ဒီမနေ့တစ်ခေါက်အတူတူပူဇော်အောင်ပါရှင်ဝိပဿနာပညာကံမြင်နေကြတဲ့ထူးထွေကမြင်မှုသည်ဝိပဿနာပညာမြည်ဤသင်္ခတတရားဟုတ်မဟုတ်စစ်ဆေးရန်အချင်းရာသည်လက္ခဏာမြည်ဤသင်္ခတအနိစ္စတရားတို့ဖြစ်ပြီးရင့်ရော်ဆွေးမြေ့မှုပျက်စီးမှုဟုအမဲမတည်သောအချင်းရာသည်အနိစ္စလက္ခဏာမြည်ဤသင်္ခတတို့အနိစ္စဖြစ်မှုကြောင့်ตายာပွဲမရှိဘဲအမြဲဖြစ်ပျက်မှုဖြင့်နှိပ်စက်နေသောအချင်းရာသည်ဒုက္ခလက္ခဏာမြည်ဤအနိစ္စဒုက္ခဖြစ်မှုကြောင့်အနှစ်သာရမရှိမိမိအလိုမလိုက်ဘဲသူစိမ့်နေတူသောအချင်းရာသည်အနာတ္တလက္ခဏာမြည်ပြီးရင်ညာဘက်လေးမှာအနုပတ္တနာလို့ပူဇော်ထားပါတယ်တေဘူးမကသင်္ခါရတရားတို့ဤအနေစာဒုက္ခအနတ္တလက္ခဏာပေါ်အောင်အဖန်ဖန်ရှုတတ်သောဉာဏ်သည်အနုပတ္တနာမြည်ဤဓမ္မမိတ်ဆွေတို့အနုပတ္တနာလေးကိုတစ်ခေါက်ပူဇော်ပေးပါအောင်ရှင်အနိစ္စဒုက္ခအနတ္တလက္ခဏာပေါ်အောင်အဖန်ဖန်ရှုတတ်သောဉာဏ်သည်အနုပတ္တနာမြည်ဤပြီးရင်ဓမ္မမိတ်ဆွေတို့ဒုတိယကောင်းစဉ်လေးမှာဝိသုတ်တိ၃ပါးလို့ရေးထားပါတယ်။ကျမတို့ဓမ္မမိတ်ဆွေတို့ကဝိသုတ်တိကိုအစအဆုံးပူဇော်ရမှာဖြစ်တဲ့အတွက်ဝိသုတ်တိ၇ပါးလေးကိုအရင်ဆုံးကောင်းစဉ်လေးကိုကျမတို့ပူဇော်ပိုင်မယ်နော်။ပြီးတော့မှဆရာတော်ကြီးကဝိသုတ်တိ၃ပါးကိုခြားရေးထား။အဲ့တော့ကျမတို့ကဝိသုတ်တိ၇ပါးအရင်လိုက်ပြီးရှာတော့မယ်။တိကလေးရေးထားတယ်ဘေးမှာကြည့်လိုက်တော့သီလဝိသုတ်တိနှစ်ရေးထားတယ်ဘာဝိသုတ်တိလဲလို့ဖတ်ကြည့်လိုက်တော့စေတဝိသုတ်သုံးကြရင်ဒိဋ္ဌိဝိသုတ်တိသူကနာမည်လေးလိုက်ရှာဒီနေရာမှာကြရင်ဓမ္မမိတ်ဆွေတို့ဇေယျမှာတော့၄လို့ရေးထားပါလိမ့်မယ်၄ကင်္ခာဝိတရဏဝိသုတ်တိဒါဆိုအခုဝိသုတ်တိဖတ်တာနာမည်အမှတ်စဉ်၄လေးပြီးသွား၅ကြရင်ဓမ္မမိတ်ဆွေတို့ဇေယျမှာကြည့်လိုက်ပါစာမျက်နှာ29ဇယားနံပါတ်မှာ9လေးရေးထားပါတယ်
တွေ့ပါလားရှင်မေဃမေဃညာနာဒသနာဝိတုဒ္ဓိညီမမေဆိုဇေယမရှိရကျမဒီဗနိုင်းနဲ့မှမပါဘူးเนาะအဲ့တော့လေးကကင်္ခာဝုဒရဏဝိတုဒ္ဓိငါးကမေဃမေဃညာနာဒသနာဝိတုဒ္ဓိ၆ကပတိပဒာညာနာဒသနာဝိတုဒ္ဓိ9ကညာနာဒသနာဝိတုဒ္ဓိဗုဒ္ဓနာကိုကြော်လိုက်ခொနစ်ကညာနာဒသနာဝိသုဒ္ဓိဘောင်းဝိသုဒ္ဓိခொနှစ်ပါးဓမ္မမိတ်ဆိုတော့9ရဲ6ရဲခொနှစ်ကပေါင်းပြီးဘောင်းဝိသုဒ္ဓိခொနှစ်ပါးလို့ပူဇော်ရုံပဲเนาะကဲဒါဆိုရင်ဓမ္မမိတ်ဆိုတော့ကျမတို့အစအဆုံးတစ်ခေါက်တော့ပူဇော်အောင်မနာမည်လေးတွေပဲဝိသုဒ္ဓိခொနှစ်ပါးပူဇော်မယ်เนาะဒီမှာရေးထားတာ4ခုပဲပါတယ်เนาะနံပါတ်1သီလဝိသုဒ္ဓိနံပါတ်2ကစိတ်ဓာတ်ဝိသုဒ္ဓိနံပါတ်3ဒိဋ္ဌိဝိသုဒ္ဓိနံပါတ်4ကိင္ခာဝိတရဏဝိသုဒ္ဓိဓမ္မမိတ်ဆိုဇယောကိုထိလိုက်မယ်နံပါတ်5မေဃမေဃညာနာဒသနာဝိသုဒ္ဓိ6ကပฏิပဒာညာနာဒသနာဝိသုဒ္ဓိ9ကညာနာဒသနာဝိသုဒ္ဓိဘောဝိသုဒ္ဓိ9ပါးဒါဆိုရင်ဓမ္မမိတ်ဆိုအရင်ဆုံးကျက်ပေးရမှာကဝိသုဒ္ဓိ9ပါးလေးကျက်ရမှာကျက်ပြီးတော့မှပြီးတော့မှအဲ့ဒီ9ပါးတည်းကဆရာတော်ကြီးကဆွဲထုတ်လိုက်ပြီးဝိသုဒ္ဓိ3ပါးတိသီလဝိသုဒ္ဓိနိစိတ်ဓာဝိသုဒ္ဓိသုံးဒိဋ္ဌိဝိသုဒ္ဓိကဲဒါဆိုရင်ကျမတို့တစ်ခေါက်ပူဇော်ပေးပါဦးမယ်ရှင်သီလဝိသုဒ္ဓိယဟန်တို့အားစတုပါရိသုဒ္ဓိသီလလုံခြုံပြည့်စုံမှုသာမဏေတို့အားအာဇီဝပါရိသုဒ္ဓိသီလနှင့်တကွာသေခိယစေပါသီလစသည်တို့ဤလုံခြုံပြည့်စုံမှုလူတို့အားအာဇီဝပါရိသုဒ္ဓိသီလနှင့်တကွာ၅ပါးသီလလုံခြုံပြည့်စုံမှုသည်သီလဝိသုဒ္ဓိမြည်၏ဓမ္မမိတ်ဆွေတို့အဲ့ဒီသီလဝိသုဒ္ဓိလေးကိုတစ်ခေါက်ပူဇော်ပေးပါအောင်ရှင်သမဏေတို့အားအာဇီဝပါရိသုဒ္ဓိသီလနှင့်တကွာသေခိယစေပါသီလစသည်တို့ဤလုံခြုံပြည့်စုံမှုလူတို့အားအာဇီဝပါရိသုဒ္ဓိသီလနှင့်တကွာ၅ပါးသီလလုံခြုံပြည့်စုံမှုသည်သီလဝိသုဒ္ဓိမြည်နံပါတ်1စိတ်တဝိသုဒ္ဓိစိတ်တန်တန်၌နိဝရဏကိလေသာအညစ်အကြေးတို့ကင်းကွာစင်ကြယ်ကြသဖြင့်လွန်စွာကြည်လင်လှသောဥပစာရတမာတိအပနာတမာတိဖြစ်ပေါ်မှုသည်စိတ်တဝိသုဒ္ဓိမြည်ဓမ္မမိတ်ဆွေတို့စိတ်တဝိသုဒ္ဓိလေးကိုပူဇော်ပေးပါအောင်ရှင်စိတ်သာရတမာတိအဘနာတမာတိဖြစ်ပေါ်မှုသည်စိတ်တဝိသုဒ္ဓိမိနံပါတ်3ဒိဋ္ဌိဝိသုဒ္ဓိယုံဉာဏ်ဓမ္မသင်္ခါရတို့၌လက္ခဏရတပိစုပဋ္ဌံပဋ္ဌထံဟုအချက်ကြီး၄ချက်ကိုပိုင်းခြား၍ရှုစင်ခြင်းကနာမရူပပရိစ္ဆေဒဉာဏ်ဖြစ်ပေါ်ကတတဇီဝပုဂ္ဂလအတ္တအယူမှကင်းစင်၍တန်ရှင်းသောအတိဉဏ်ဖြစ်ပေါ်မှုသည်ဒိဋ္ဌိဝိတုဒ္ဓိမြည်၏ပူဇော်ပေးပါအောင်ရှင်ဗဒ္ဒထံဟုအခြေကြီးလေးချက်ကိုပိုင်းခြား၍ရှုစင်ခြင်းကနာမရူပပရိစ္ဆေဒဉာဏ်ဖြစ်ပေါ်ကတတ္တဇီဝပုဂ္ဂလအတ္တအယူကင်းစင်၍တန်ရှင်းသောအတိဉာဏ်ဖြစ်ပေါ်မှုသည်ဒိဋ္ဌိဝိတုဒ္ဓိမြည်နံပါတ်၄ကိင္ခာဝုဒရဏဝိတုဒ္ဓိယုံဉာဏ်ဓမ္မသင်္ခါရတို့ဤဖြစ်ရမှုအကြောင်းကိုပရိစ္ဆသမုပ္ပန်ဤပဋ္ဌာန်းဤတို့ဖြင့်ထင်မြင်ကပိစယပရိက္ခဟဉဏ်ဓမ္မထိတိဉဏ်ယထာဘူတဉဏ်ဖြည့်၍ယုံမာခြင်း16ပါးဝိသိကိစ္စ10ပါးနှင့်တကွအကြောင်းမရှိဟုယူသောအဟေတုကဒိဋ္ဌိ
ထာဝရဘုရားဖန်ဆင်းဤဟုယူသောဝိသမဟေတုဒိဋ္ဌိတို့မှလွန်မြောက်စင်ကြယ်သောဉာဏ်သည်ကိင္ခာဝိတရဏဝိတုဒ္ဓိမြည်၏ဓမ္မမိတ်ဆွေတို့ကိင္ခာဝိတရဏဝိတုဒ္ဓိကိုတူတူပူဇော်ပေးပါအောင်ရှင်သင်္ခါရတို့ဤဖြစ်ရမှုအကြောင်းကိုပရိစ္ဆာသမုပ္ပါနိပဋ္ဌာန်းဤတို့ဖြင့်ထင်မြင်ကပစ္စယပရိဂဟဉာဏ်ဓမ္မထိတိဉာဏ်ယထာဘုဒ္ဓဉာဏ်ဖြစ်၍ယုံမာခြင်း16ပါးဝိစီကိစ္စာ10ပါးနှင့်တကွအကြောင်းမရှိဟုယူသောအဟေတုကဒိဋ္ဌိသာဝရဖယဖန်စင်ဤဟုယူသောဝိသမဟေတုဒိဋ္ဌိတို့မှလွန်မြောက်စင်ကြဲသောဉာဏ်သည်ကိင္ခာဝိတရဏဝိတုဒ္ဓိမြည်ပြီးညာဘက်မှာသုလသောတပန်ဆိုတဲ့စာလေးကိုကျမတို့ပူဇော်အောင်ပါရှင်ဒိဋ္ဌိဝိတုဒ္ဓိဖြင့်ဒိဋ္ဌိကိင္ခာဝိတရဏဝိတုဒ္ဓိဖြင့်ဝိသိကိစ္စာကိုဒရင်ငါဘဟံအားဖြင့်အတော်ကြာကြာပယ်နိုင်၍သုလသောတပန်မြည်၎င်းသုလသောတပန်ပုဂ္ဂိုလ်သည်ရာပြီးဝိတုဒ္ဓိနှစ်ပါးမှစောယုတ်ပျက်စီးမှုမရှိပါကသောယုတ်ပျက်စီးမှုမရှိပါကယခုဘဝမက်ဆေ့ဖို့စိတ်ကိုမရသေးလေဒုတိယဘဝ၌သုခရိဘုံဘဝသို့ရောက်မှုမြဲ၏ဓမ္မမိတ်ဆွေသုလသောတာပန်မြေဘုံလေတစ်ခေါက်ပူဇော်ပေးပါအောင်ရှင်ဒိဋ္ဌိဒိဋ္ဌိကိင္ခာဝိတရဏဝိတုဒ္ဓိဖြင့်ဝိသိကိစ္စာကိုတရင်ငါပဟံအားဖြင့်အတော်ကြာကြာပယ်နိုင်၍သုလသောတာပန်မြည်၏၎င်းသုလသောတာပန်ပုဂ္ဂိုလ်သည်ရာပြီးဝိသုဒ္ဓိနှစ်ပါးမှစောယုတ်ပျက်စီးမှုမရှိပါကယခုဘဝမဲဆေဖို့စေကိုမရသေးလေဒုတိယဘဝ၌သူဂရိဘုံဘဝသို့ရောက်မှုမြဲ၏ပြီးရင်နောက်ဇယားလေးကိုကြည့်လိုက်တော့ယုံမားခြင်း၈ပါးယုံမားခြင်း၈ပါးဆိုတော့ဝိသိကိစ္စ၈ပါးလေးကိုပြောတာเนาะဓမ္မမေဆိုဒါကြောင့်မလို့ဒါလေးကိုဓမ္မမေဆိုပူဇော်တတ်ရပါမယ်ယုံမားခြင်း၈ပါးဖယားရှင်၌ယုံမားခြင်းပြီးရင်ဒုတိယကြည့်လိုက်တော့တရားတော်၌ဆိုရင်ဒီဒီဟလာညီမချင်းလေးပေးထားတဲ့တော့ဒီတိုင်းလေးပဲပူဇော်တရားတော်၌ယုံမားခြင်းသံဃာတော်၌ယုံမားခြင်းအကျင့်သိက္ခာ၌ယုံမားခြင်းရှေ့အစွန်း၌ယုံမားခြင်းနောက်အစွန်း၌ယုံမားခြင်းရှေ့နောက်အစွန်းနှစ်ပါး၌ယုံမားခြင်းပရိစ္ဆသမုပ္ပန်၌ယုံမားခြင်းဘောင်းယုံမားခြင်း၈ပါးအဲ့တော့ဓမ္မမိတ်ဆွေညီမချင်းလေးအစာဘာလေးထည့်ပေးမလဲဆိုတော့ယုံမားခြင်းအဲ့တော့တစ်ကနေပြီးကြည့်လိုက်တော့ဘယ်နှခုရှိပါလဲဆိုရင်၈ခုဗမာလိုဆိုရင်တော့မြန်မာပြန်လို့ဆိုယုံမားခြင်း၈ပါးပါဠိလိုဆိုယုံမားခြင်းဆိုရင်ဝီစီကိစ္စ၈ပါးအတူတူပါပဲเนาะကဲတစ်ခေါက်ကျွန်မနဲ့ဓမ္မမိတ်ဆွေတို့အတူတူပူဇော်အောင်ပါရှင်ယုံမားခြင်း၈ပါးဖယားရှင်၌ယုံမားခြင်းတရားတော်၌ယုံမာခြင်းတန်ဃာတော်၌ယုံမာခြင်းအချင်းသိက္ခာ၌ယုံမာခြင်းရှေ့အစွန်း၌ယုံမာခြင်းနောက်အစွန်း၌ယုံမာခြင်းရှေ့နောက်အစွန်းနှစ်ပါး၌ယုံမာခြင်းပရိစ္ဆသမုပ္ပါ၌ယုံမာခြင်းဘောင်းယုံမာခြင်း၈ပါးတနည်းအားဖြင့်ဝစီကိစ္စ၈ပါးဖြစ်ပါတယ်ဓမ္မမိတ်ဆွေ1 2 3 4ဆိုပြီးတော့၈ပါးလေးတွေကိုထည့်ပြီးတော့မှတ်ထားပေးုံဖြစ်ပါတယ်ဒါဆိုရင်ဓမ္မမိတ်ဆွေတို့ဒီနေ့ဝိပဿနာပညာခန်းလေးကိုကြည့်ရင်ဝိပဿနာပညာဆိုသည်မှာမြင်နေကြတဲ့ထူးတွေကမြင်မှုသည်ဝိပဿနာပညာမည်ပြီးတော့မှဆရာတော်ကြီးကလက္ခဏာအဓိပ္ပာယ်လေးကိုပူဇော်ထားပါတယ်တစ်ခေါက်တော့ပူဇော်ပေးပါအောင်ရှင်လက္ခဏာဆိုသည်မှာဟောမဟောစစ်စင်းရန်အချင်းရာသည်လက္ခဏာမိလက္ခဏာဘယ်နှပါးရှိပါလဲရှင်၃ပါး၁ကအိဋ္ဌာလက္ခဏာ၂ကဒုက္ခလက္ခဏာနံပါတ်၃ကအနတ္တလက္ခဏာကဲကျွန်မတို့အိဋ္ဌာလက္ခဏာလေးတစ်ခေါက်ပူဇော်အောင်ပါသင်္ခတအိဋ္ဌာတရားတို့ဖြစ်ပြီးရင့်ရောဆွေးမြေ့မှုပျက်စီးမှုဟုအမြဲမတည်သောအချင်းရာသည်အိဋ္ဌာလက္ခဏာမိဒုက္ခလက္ခဏာပူဇော်ပေးပါအောင်ရှင်သင်္ခတတို့အိဋ္ဌာဖြစ်မှုကြောင့်ตายာပွဲမရှိပဲအမြဲဖြစ်ပြဲမှုဖြင့်နှိမ့်ဆက်နေသောအချင်းရာသည်ဒုက္ခလက္ခဏာမိအနတ္တလက္ခဏာ
Anesa dukha phimu ja anetara ma shi mimi alo malai be tasein ne tu do achin ya di anatta lakkhana mi ari anesa lakkhana dukha lakkhana anatta lakkhana o aphan ban shut tat do nyan go anupatana nyan lo kho ba de a so yin dhamma me so anupatana le o ta khaw pu so be ba un shin tin khara taya ro i anesa dukha anatta lakkhana po a aphan ban shut tat do nyan di anupadana mi i anupadana mi i da so yin anesa ko khana khana shu ro anesa anupadana nyan dukkha lo khana khana shu yin dukkha anupadana nyan anatta lo khana khana shu yin anatta anupadana da jaw mlo aphan ban shu tat do nyan di anupadana mi i da so yin dhamma me so lo khong sin le pu so pi twa yin ya pi twa yin withoutti ba ne su su ba ma ne ba shi ba le khone ba kae jama ro wa withoutti khone ba le o alu ya aw ma phit do dhamma me so lo pu so ji ba aw shin withoutti ခုနှစ်ပါးမှာနံပါတ်1နံပါတ်2နံပါတ်3ဝိသုဒ္ဓနံပါတ်3ဒိဋ္ဌိဝိသုဒ္ဓနံပါတ်4ကိင်္ခာဝိတရဏဝိသုဒ္ဓနံပါတ်5မေဃာမေဃာညာနာဒတနာဝိသုဒ္ဓိနံပါတ်6ပဋိပဒာညာနာဒတနာဝိသုဒ္ဓိနံပါတ်9ညာနာဒတနာဝိသုဒ္ဓိဘောဝိသုဒ္ဓိခေါ်နေပါဒါဆိုရင်ဓမ္မမေဆိုလို့ဒီထိလေးပြီးသွားပါပြီเนาะအိမ်မှာတစ်ခေါက်ပူဇော်ကြည့်ရပါ